1362ခုနှစ်မြတ်သူလိုက်ပြီးရောတည့်ရညာညာကာလမရဏာယီမိနစ်30အချိန်ကစတင်လို့ရာကုန်တိုင်းစမ်းချောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလမ်းကံမြင့်ကျောင်းတိုင်းမှာဆင်ခြင်းပါသောဓမ္မသူကိုယခုကမေတ္တာအာသီသမေတ္တာပရဏာနဲ့စတင်ပွင့်လှစ်ပါပြီဓမ္မသဘင်ပွဲအခဲလို့ရောက်ရှိလာကြသောတရားချက်ခင်သူတော်ဆင်ပေါင်းတို့နှင့်တကား30တဘုံအရ10မြင့်နာအနန္တဆက်ကြဝလာမှာရှိကြသည်အနန္တသတ္တဝါတွင်ဘေးရခတ်သိမ့်ခြင်းကြပါစေဆေးရခတ်သိမ့်ခြင်းကြပါစေနှလုံးစိတ်ဝိုင်းအေးချမ်းကြပါစေကိုယ်စိတ်နှပါချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွင်ဖြန့်ဝေပြီးဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီကံမြင့်ချောင်းတိုက်တပသဘင်ပွဲသူတို့ဂျင်ညာတဲ့ဂျင်ညာစာရန်ကမေဆရာတော်ပဲဟောဟောသူတို့အဲ့ဒီမှာအထူးတရားပဲလို့သူတို့ထက်ထက်ပြီးတော့အမြဲတမ်းဂျင်ညာတာဘုန်းကြီးတို့မသားမိတာအမင်းကရိုးရိုးတရားပွဲမဟုတ်ဘူးထူးတရားပွဲလို့သူကဒီလိုလေးဂျင်ညာအဲ့တော့အထူးတရားပွဲဆိုတဲ့စကားလုံးလေးကြည့်ပြီးတော့ဘုန်းကြီးတို့ကသူနဲ့လျော်တဲ့ဓမ္မကထာတစ်ခုကိုဘုန်းကြီးတို့ရှားပွေပြီးတော့ဒီကနေ့ပြောပြမယ်ဇာတကပါဠိအသီတိနိဗ္ဗာန်မဟာသုဒ္ဓသောမဇာယဟိုးအဆုံးနောက်ဆုံးနသာသဗ္ဗယထာနာတန္တိတန္တောနတိတန္တောယေနပနန္တိဓမ္မံရာဂေသဒေါသေသပဟာယမောဟံတေဝတန္တောယေပနန္တိဓမ္မံတသောဗျာကိုရောဗျာမာသုဒ္ဓသောမမင်းပြည့်စင်ဘဝကခေါ်တော်မူသွားတဲ့ငြိမ်းချမ်းရေးတရားငြိမ်းချမ်းရေးတရားမဟာသုဒ္ဓသောမလို့ဆိုလိုက်သိတဲ့လူအသေးသေးရှိမှမသိတဲ့လူတော်တော်များအောင်မဲ့ထင်တယ်အဲ့ဒီမဟာသုဒ္ဓသောမနဲ့တွဲဖက်တဲ့ဒီဘက်ကငြိမ်းချမ်းအောင်ပြောလို့ဟိုဘက်မှာငြိမ်းသွားတယ်တကယ်ငြိမ်းသွားတယ်မင်းကြီးဟာဘာလို့လဲဆိုပေါ်ရီပါဒငြိမ်းချမ်းရေးတကယ်ရသွားတဲ့မင်းကြီးကပရိသတ်ထာကနှိမ့်ဆက်ဖို့ညင်းဆက်ဖို့သဘူရိပါတစ်ခုလုံးကိုသောကရီစူဝေးသွားအောင်လုပ်ဖို့လို့အဟံပြင်ထားတဲ့နေရာမှာအစင်းသေးပေါ့တာကောင်ဖြစ်ရောက်နေကြတဲ့မင်းပေါင်းကတရားအဲ့ဒါဆိုပရိသတ်ထာနဲ့ပေါင်းလိုက်အလုံးတရားတရောက်ထိုတရားတရားသာမင်းတို့ဤတိုင်းနဲ့ပြည်နယ်ပေါင်းတရားတစ်ခုထိုတိုင်းနဲ့ပြည်နယ်တရားတစ်ခုမှနေကြတဲ့လူဦးရေပိသဟာဘလောက်များမလဲမသိဘူးအဲ့ဒီမင်းနဲ့အဲ့ဒီလူတို့ရဲ့စိတ်နှလုံးငြိမ်းချမ်းအောင်ဆောင်ရွက်တံမူတဲ့မင်းကြီးဟာမဟာသုဒ္ဓသောမမဟာသုဒ္ဓသောမကမင်းကြားတဲ့စကားရတဲ့ဂါထာပုဒ်ဒီ80ကျော်ရှိတဲ့တဲ့ကခုကံမြင့်တဂါထာဘုန်းကြီးတို့ပြောမှာပါတခြားဂါထာတွေတော်တော်များများကိုဘုန်းကြီးတို့တခြားပွဲတွေမှာပြောထားပြီးနေဒီကထူးတရားပွဲဆိုလို့ဟောထူးအောင်ကဗာလိနဲ့ရွေးပြောအကောင်းမလဲဆိုတော့ဒီဂါထာလာတွေ့နသာသဗ္ဗယတ္တနာတန္တိပန္တောယတ္တအချင်းပွဲသဖြင့်ခန္ဓာမှတန္တောတန္တခေါ်ဆိုရဲပုဂ္ဂိုလ်တို့သည်နာတန္တိမပါဝင်ကြဘူးခန္ဓာတစ်ခုခုကျင့်ပါလေကံမှတန္တဆိုရဲပုဂ္ဂိုလ်မျိုးမပါဘူးလို့ဆိုရင်သာသဗ္ဗထိုကဲ့သို့သောပွဲသဖြင့်ခန္ဓာမျိုးသည်နာသဘာတကယ်ပွဲသဖြင့်အစစ်မဖြစ်နိုင်ဘူးတဲ့
ဘာတို့သာသုဒ္ဓသမမင်းကြီးပြောတယ်ပန္တဆိုတဲ့ပုဂ္ဂိုလ်မျိုးမပါတဲ့ခန္ဓာမျိုးတကယ်ခန္ဓာမဖြစ်နိုင်ဘူးနဘာဘပယတ္ထနာသံတိတံတော်ယတ္ထချင်းသဘာ၌သဘင်၌မင်းကြီးသုံးတဲ့စလုံးကသဘာလို့သုံးတယ်ဒီကျေတဲ့ခန္ဓာကြီးတွေကိုသဘာပါ Great occasion ပြောမှာနော် Great celebration ပြောမှာ Great ceremony ပြောမှာသဘာပွဲကြီးဒါခန္ဓာကြီးတွေတခန္ဓာကြီးကြီးကျယ်ကျယ်လုံးဝဆိုလို့ရှိရင်အဲ့ဒီခန္ဓာမျိုးမှာတန်တဆိုတဲ့ပုဂ္ဂိုလ်မျိုးပါမှာတန်တဆိုတဲ့စလုံးကိုကြားလိုက်ပါဠိစာပေဘုဒ္ဓရှိကြတဲ့အရှင်မြတ်များနဲ့သီလရှင်များကအော်သူတော်ကောင်းဆိုတာပဲလို့ဆိုတဲ့စိတ်ကတခါတည်းတန်းရောက်သွားတယ်ဒီဇတ်တော်မှာဒီစကားရပ်မင်းကြီးကသူတော်ကောင်းဆိုတဲ့အထိအဲ့ဒီလောက်အထိမဆိုဘူးမန္တောတိပန္တိတောလို့ဒီလိုအဋ္ဌကထာဖွဲ့ပန္တဆိုတာဟာပန္တိတာပန္တဆိုတာဒီနေရာမှာပြောတယ်wise man ပညာရှိအဲ့တော့ခန္ဓာကြီးတွေကျင်းပါတဲ့အခါမှာတန်တလို့ခေါ်တဲ့ပညာရှိပညာတတ်အဲ့လိုလူကြီးလူကောင်းတယောက်လုံးမှဒီပွဲမတက်ဘူးဆိုလို့ရှိရင်အဲ့ဒီပွဲဟာတကယ်ပွဲမဖြစ်ဘူးတဲ့ဒီမှာပြောသွားတာမာသုဒ္ဓသောမတို့ရဲ့အဲဗာရဏသီပြီးဝင်ပွဲပြည်တော်ဝင်ခန်းဒါမိတ်ကြားတဲ့စကားတောအုပ်ကြီးတွေကညောင်ပင်ရှိမှမာသုဒ္ဓသောမနဲ့တကွမင်းပေါင်းတရားတို့အကုန်လုံးငင်းချမ်းရင်ရပြီးသွားပြီလေးကာထာတဲ့နဲ့ငင်းချမ်းရင်ရအဲ့ဒါကိုအားလုံးနာဘူးပြီးသားဆိုတော့ဒါကိုဘုန်းကြီးချုံးတယ်ပြီးမှကိုယ်ချင်းဆက်ပြန်နားထောင်ပေါ့တရားတူရင်အဲ့လိုပဲလုပ်ရပါဒေါက်တာအေးကျော်ကြီးဟုတ်လားဟိုဘက်နည်းနည်းညွှန်လိုက်ဒီဘက်နည်းနည်းညွှန်လိုက်ဒါပြီးသွားရနောက်ဆုံးကြတော့အကုန်လုံးဟုတ်လားဟိုဘက်တိုင်းပြည်တွေမှာဆိုရင်နားထောင်တဲ့ပုဂ္ဂိုလ်တွေကအဲ့ဒါအကုန်မှတ်ပြီးတော့ library ပေါ့လေစာကြည့်လိုက်ကိုအကုန်ပြီးကြနော်အကြီးတွေကလည်းရက်ွက်တိုင်းရဲ့ရက်ွက်ဦးမှာလန်တန်းရဲ့ရန်ထိတ်သူတို့ကဇာကြီးတဲ့ထောင်ထားတဲ့အစဉ်ပြေဟုဟောပြောတဲ့ပုဂ္ဂိုလ်တယောက်ကသူတို့ရသူတို့ရွာလာပြီးတော့သူတို့တစ်ခုခေါ်လိုက်တဲ့အခါဒီအကြောင်းအရာကိုဘယ်မှကြည့်ဘယ်မှကြည့်လို့ပြောထားဖြစ်ခဲ့ပြီးတော့သူ့လက်ချာကိုတူတူနဲ့ချုံချုံပြီးတော့အခါနာပြပြသွားတာသိကြတဲ့လူခမများများပြီးတော့မှ library ဇာကြီးတဲ့သွားအေးစေစားဖွင့်ပြီးတော့တကယ်ဖတ်ထားတဲ့လူကကိုယ်လုံးအညွှန်းပြောသွားတဲ့ဆိုရင်ကိုရှာသလိုဖြစ်သွားတာပဲဗန်တိုက်ပွင့်ပေးပြီးသားစာပေပန်းကိုပွင့်ပေးပြီးသားသူ့ဘုန်းကြီးကပွင့်ပေးထားတယ်ရှာလို့ရမယ်မာသုဒ္ဓသောမဇအခန္ဓာကြီးပဲချင်းပါပြီဆိုလို့ရှိတန်တဆိုတဲ့ပုဂ္ဂိုလ်တန်တကိုဒီမှာဖွင့်ဆိုတာကသူ၎င်းအဓိပ္ပာယ်မျိုးထက်ဘာကိုဖွင့်တယ်လဲပန္ဒိတပန္ဒိတနော်ပန္ဒိတဆိုတဲ့ပညာရှင်ပညာရှိပညာတတ်အဲ့ဒီပညာရှိပညာတတ်ပုဂ္ဂိုလ်တို့မပါဝင်သောပွဲတကယ်ပွဲကြီးမဖြစ်ဘူးလို့မာသုဒ္ဓသောမဆိုရင်နဘာသဘာယတ္တနာတန်တိတံတော်ယတ္တအကျင့်သဘင်၌အကျင့်ခန္ဓာပွဲသဘင်၌တန်တော်တန်တခေါ်ဆိုပညာတ္တပုဂ္ဂိုလ်တို့သည်နတန်တိနဘဝေတန်တိဝင်ရောက်နိုင်ခြင်းမရှိကြဘူးဆိုရင်ဘာသဘာတော်ကဲ့သို့သောပွဲသဘင်ခန္ဓာမျိုးသည်သဘာတကဲ့ပွဲသဘင်စင်စိတ္တနာဟောတိမဖြစ်နိုင်ဘူးလို့မာသုဒ္ဓသောမောနာမရာဇာမာသုဒ္ဓသောမကောရပြည့်ရှင်မင်းသည်အဝဇ္ဇကရုဏာရှိရှုမိတ်ချတော်မူခဲ့ပါပေသတည်း
ဘိဒာယေဘွဲ့သဘေခန္ဓာကြီးကျယ်ရယ်ဆိုရင်ဒီဘွဲ့မျိုးကိုကြီးကျယ်စေခြင်းရဲ့ဘသူတို့ပါရမလဲ။ပန္တိတာဆိုတဲ့ဉာဏ်ရှိတဲ့ပညာရှင်တွေပါရ။အဲ့တော့ဒီကတော့ဘွဲ့သဘေခန္ဓာလောက်ပဲပြောသွားတာ။ဘုန်းကြီးတို့ပရိသတ်ကတတော်ပြရေဘုံမိုင်မောင်းကလေးလောက်မြင်ရတယ်။အသင်းတစ်သင်းထောင်မလား။ association တခုorganization တခုဘာလုပ်မလဲကုမ္ပဏီတခုထောင်မတော့ထောင်တော့မလားတခုခုပေါ့အဲ့ဒါမျိုးလုံးတတ်မယ်ဆိုလို့ရှိရင်တကယ်တက်သိကျွမ်းကျင်နားလေတဲ့ပုဂ္ဂိုလ်တွေပါမအဲ့ဒါပိတာအဲကျွမ်းကျင်တတ်မြတ်တဲ့ပုဂ္ဂိုလ်တွေမပါဘဲနဲ့လုပ်ပြီးဆိုလို့ရှိရင်အကန့်လမ်းသွားသလိုပဲဒီလိုဖြစ်တတ်တယ် အဲ့ဒါကြောင့်မာသုဒ္ဓသောမမင်းကြီးရဲ့လမ်းညွန်ချက်လူသားတွေရဲ့၄စင်ဘဝလမ်းလျှောက်ပုံကနေပြီးတော့နိဗ္ဗာန်ရောက်အောင်ရှောက်နှီးအထိဒီမှာပါသွားတယ်ဘဝအစကနေဆုံးနေပါတယ်လို့ဒီလိုပြောရမှာပေါ့နာသာသဗ္ဗယတနာသံတိတံတော့ဒါဖြင့်တန်တဆိုတဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်လဲလို့ဆိုတော့ သူပြောတာလေးကတူတူနဲ့အလွန်တိနာတေသံတော်ယေနပနန္တိဓမ္မယေခြင်းသူတို့သည်ဓမ္မဓမ္မကိုနပနန္တိမပြောတတ်ကြပေဘူးမပြောနိုင်ကြပေဘူးပရိသတ်ရေပါကောမပြောနိုင်ဘူးလေဓမ္မကိုမပြောနိုင်ဘူးဆိုရင် တေတို့ဓမ္မကိုမပြောနိုင်တဲ့ပုဂ္ဂိုလ်တွေကတန်တော်တန်တာခေါ်ဆိုတဲ့ပုဂ္ဂိုလ်မျိုးတို့သည်နာဟုံးဒီမဖြစ်နိုင်ကြဘူးလို့အဝါစကရုဏာရှိအရှုမင်းကြတော်မူခဲ့ပါပေသတည်းနာတေတံတော်ယေနပနန္တိဓမ္မဓမ္မကိုမပြောတတ်ရင်မပြောနိုင် အဲ့ဒီပုဂ္ဂိုလ်ဒီတန်တာမဖြစ်ဘူးပြီးသွားပြီးအဖြေကနော်အားလုံးပြန်ရင်ရပြီဟုတ်လားဟုတ်လားတရားပြီးသွားနှလုံးမယ်တန်တာမပါတဲ့ပွဲသည်တကယ်ပွဲမဖြစ်တန်တာဆိုတာဘယ်လိုပုဂ္ဂိုလ်လဲဆိုတော့ဓမ္မကိုမပြောတတ်တဲ့ပုဂ္ဂိုလ်ကတန်တာမဟုတ်ဘူးလို့မဖြစ်နိုင်ဘူးလို့ဆိုလိုက်တော့ ဟိုဘက်ကအပြေကအလူလုံးမှာထွက်တယ်ဒီဘက်ကပတိလုံးမှာကိုပြောတာနော်အမဲကိုပြလိုက်ရင်ဖြူမြင်သွားတယ်အမောင်းပြရင်အလင်းကိုမြင်သွားတယ်ဒါတစ်ဘက်ပြသို့တော့မင်းကြီးကတစ်ဘက်စလုံးကိုပြပါတယ်ရာဂေစဒေါသေစပဟာယမောဟံယာကဒေါသမောဟကိုပင်နိုင်စွမ်းရှိတဲ့ဓမ္မဓမ္မကို ဓမ္မကိုမပြောနိုင်ရင်တန်တာမဖြစ်နိုင်ဓမ္မကိုပြောနိုင်မှမဖြစ်လေတန်တာဆင်းဝင်တယ်ဓမ္မသည်ဘာစွမ်းတယ်လို့ဆိုတော့ရာခင်စာဒေါသင်စာဘာယမောဟံရာဂဒေါသမောဟကိုပင်နိုင်စွမ်းရှိတယ်ပိဿယိဓမ္မဘာစွမ်းလဲလောကကြီးမငြိမ်းချမ်းဘူးဆိုတာဒီသုံးခုပေါင်းချမ်းတာ ဟုတ်လားလောကကြီးမငြိမ်းချမ်းဘူးဆိုတာဘသူပဲပုဂ္ဂိုလ်လို့အင်ဒီဗီဂျူအလီမပြောနဲ့ဓမ္မအနေနဲ့ပြောရင်အဲ့ဒီသုံးလုံးပေါင်းချမ်းတာလောကကြီးရဲ့တာစုခုသုံးချမ်းမှုဖြစ်တာလုံးမလားပရိသတ်ရှင်မကြီးယသတဏ္ဏပေါင်းချမ်းလို့တဲ့တိုင်းပြည့်ပြသွားတာအဲ့ဒီကနှစ်ထုတ်ခံလိုက်ရတာ ယသတဏ္ဏပေါင်းခြင်းတဲ့အတွက်ကြောင့်အဲ့ဒီနောက်ဒေါသကပါတယ်အဲ့ဒီညာကနေဒေါသကဘာမှအမြင့်တွေ့တယ်လဲဆိုရင်မောဟမှာအမြင့်တွေ့တယ်ဘယ်မှာလဲမောဟပြီးအကြောင်းရင်းသူက root အမြင့်
ဲ့ဒီပေါ်မှာပေါက်လာတဲ့အပင်ကယာကနဲ့ဒေါသအဲ့ဒါကြောင့်သီပိသားတွေကိုချုပ်ပြောလိုက်လို့ဖြစ်ယသတဏအယသာကိုမဲ့မောတဲ့တဏကိုမထိန်လိုက်နိုင်တဲ့အတွက်ကြောင့်နောက်ကလိုက်လာတဲ့ဒေါသဒေါသကြောင့်တတ်လိုက်တဲ့လူကြီးမြုပ်များစွာမင်းမောင်တရားကိုသတ်မလို့ဆိုပြီးတော့ညောင်ပေါ်မှာအစင်တဲ့ထားတယ်မာသုတသောမနဲ့အချိန်မီတွေ့လိုက်လို့ငြိမ်းချမ်းရေးရပါဟုတ်တယ်မဟုတ်လားအေးမာသုတသောမနဲ့တွေ့လိုက်လို့ငြိမ်းချမ်းရေးရသွားတော့အားလုံးအဲ့ဒီမှာသက်ပြီးညောင်မင်းအောက်ကလွတ်သွားကြမင်းမောင်တရားမင်းမောင်တရားရဲ့နောက်ဆုံးကတိုင်းပြည်ပေါင်းတရားကတန်းသူပြည်သားတွေမရေနိုင်မတွေ့နိုင်ရဲ့နှလုံးစိတ်ဝမ်းတော့ဘာဖြစ်လဲငြိမ်းချမ်းသွားတယ်အဲ့ဒီငြိမ်းချမ်းမှုကိုဗာနဲ့ယူခဲ့တယ်ဆိုတော့ဓမ္မအဲ့ဒီဓမ္မကိုခေါ်တဲ့ပုဂ္ဂိုလ်ဟာတယောက်တည်းရှိတရားတစ်ပါးသောမင်းနေတဲ့မှာဒီဓမ္မမျိုးဟောနိုင်တဲ့ပုဂ္ဂိုလ်ဟာတယောက်ပဲရှိညောင်မင်းအောက်မှာမင်းပေါင်းတရား conference လုပ်တယ်ဆိုပါဆိုအစည်းအဝေးကြီးလုပ်ကြတယ်နော်မန္တုတ္တသမားကိုနှောက်လိုက်လို့ရှိရင်အဲ့ဒီပွဲဟာလကားပွဲပဲမင်းတရားစည်းဝေးနေပေမဲ့မန္တုတ္တသမားမပါခဲ့မင်းတရားတို့ရဲ့အစည်းအဝေးကြီးဟာမအရသာရှိလဲဘာရသမှမရှိဘူးဘာကျိုးကျေးဇူးမှမမြောက်ဓမ္မကိုဟောနိုင်တဲ့မင်းအဲ့ဒီတည်းတရားမှမရှိဘူးနော်အဲ့ဒါညောင်မယောက်ကပွဲပြီးသွားတယ်ဒီတော့ဒီကနေ့ကဘာမှာကိုးကွယ်စေရတယ်ညောင်များစွာရှိကြအဲ့ဒါတွေကိုသင်ကျုံအကုန်လုံးခေါ်လိုက်တော့ religion religion နော်ယာကဒေါသမောဟကိုငြိမ်းစေနိုင်သောစွမ်းရည်တတ္တိဓမ္မမှလွဲရင်ဘယ် religion မှမရှိဘူးငြင်းနိုင်ငြင်းဟုတ်လားမရှိဘူးပြိတ္တ religion ကဘာလို့ထားယုံကြည်တာကိုးကွယ်တာဆူတောင်းတာဒါဒီသုံးခုနဲ့ရာဂဒေါသမောဟဘယ်လိုလုပ်ငြိမ်းဘာလို့မငြိမ်းနိုင်ဘူးဟုတ်လားအဲ့ဒါတွေကိုအတွေးခေါ်ရင်ကျဲပြီးတော့ဉာဏ်ရှိတဲ့မနောက်တိုင်းကလူတချို့ဟာတော်တော်များများသိကုန်ကြသိကုန်ကြတဲ့အတွက်ကြောင့် religion ဆိုတာကိုစွန့်ပြီးတော့အလုံးဓမ္မဘက်ကိုပြေးဝင်ခိုလုံလာကြတာဟာနေ့စဉ်အလုံးတွေ့နေကြမယ်နော်အဲ့ဒါကြောင့်ဓမ္မကိုပြန်ပွားအောင်လုပ်ဖို့လက်ရှိကိုရထားတဲ့ဓမ္မကိုထိန်းထားဖို့ဟုတ်လားပြောက်ွယ်သွားတဲ့နေရာတွေမှာပြန်အစားသွင်းဖို့လက်ရှိရထားတဲ့ဓမ္မကိုလက်ရှိအနေထားလုံးနဲ့ကျင့်တတ်မနေပဲတိုးတက်အောင်လုပ်ဖို့ဆိုပြီးတော့တာဝန်ကြီး၄ခုကအလုံးမှာအသီးသီးရှိတယ်။ဒီခုလောက်ရမလဲ။လက်ရှိရထားတဲ့ကိုယ့်ရဲ့ဒီဓမ္မထိန်းထားထိန်းထားပြီးတော့ဗာဆက်လုံးမလဲဆိုလို့ကြီးအဲ့ဒါကိုလက်ရှိအတိုင်းလေးကျင့်တတ်မနေပဲနဲ့တိုးတက်အောင်လုပ်ကြဒီတခါ क्वे သွားတဲ့နေရာတွေမှာပြန်လည်ပြီးအစားထိုးဟုတ်လားဥမ္မာဗမာနိုင်ငံဒိဋ္ဌဝရသာသနာသတ္ထုံကစဝင်လာဆိုပါဆိုလမ်းကြောင်းကိုကြည့်လာသတ္ထုံကနေတေခိတ္တရတေခိတ္တလေးပကပကကနေပြီးတော့ပင်ရအင်းဝမရပူရမန္တလေးပြီးဒီလုံးပြန်သွားတယ်အကြမ်းင်းပေါ့မြေပုံမှာဒါဘယ်သူမှမမြင်မဲမရှိဘူးဒီလမ်းကြောင်းအဲ့ဒီလမ်းကြောင်းကိုပြန်ပြီးကြည့်ကြည့်လိုက်ဒီလမ်းကြောင်းကြီးတလျှောက်လုံးဒီဓမ္မသူဝင်လာတဲ့နေရာတွေမှာဝေရာတို့ကပြန်ပွားခဲ့တဲ့အနေထားအတိုင်းဒီကနေ့သူ့ရဲ့လမ်းကြောင်းတလျှောက်မှာအကုန်လုံးထွန်းထွန်းကားကားရှိသေးလားပြန်ကြည့်ရထေရှားစွာအလုံးတွေ့နေတယ်ဗကံသွားကြည့်ရှီဟောင်းစီဒီဘုဒ္ဓရှီအောင်ပစ္စည်းအနေနဲ့ကြည့်တာပဲရှိတယ်ပရိယပฏิပတ်အနေနဲ့ဘယ်သူမှမသွားဟုတ်တယ်မဟုတ်လားဒါနည်းနည်းတော့ပြောပြတာအဲ့ဒီအတိုင်းနေအများကြီးလုံမလီသွားမလားဩဒါသိတ္တရမွေးတာရှ िख ိုးပြညာတခြားဘာမှမရှိဒီလိုပဲမဟုတ်လားအဲ့ဒါကြောင့်နံပါတ်1ပြန်ပြောမယ်နော် restoration အစားထိုးဖို့နံပါတ်2 preservation လက်ရှိရထားတဲ့ထိန်းထားအဲ့ဒါလို꿰မသွားနံပါတ်3က promotion တိုးတက်အောင်လည်းလုပ်ကြနောက်နံပါတ်4က propagation ပြန့်ပွားအောင်လုပ်ကြ
ဘယ်နှခုမစ်ရှင်နရီနော်သာသနာပြုဆိုတဲ့ခေါင်းစဉ်ကြီးရဲ့အောက်မှာခေါင်းစဉ်ငယ်ဒီ၄ခုရှိပါ၄ခုကိုထပ်ပွားရင်44ရာဖြစ်နိုင်ဥမာရီစတုအစာထုဘာစာထုပရိယအစာထုမလားပฏิပအစာထုမလားနော်အစာထုစရာအာရိပုဒ္ဒရာဘယ်မှာမွေးလဲနာလန္ဒဘယ်မှာပရိနိဗ္ဗာန်ဆန်းလဲနာလန္ဒမွေးတဲ့နေရာမှာပြန်နေပါဒီနေ့နာလန္ဒတဲ့သူကြီးဆိုတာရှင်ဟောင်းပြည်စီဆိုသွားကြည့်အားဘေကုကတ္တပ္ပဆိုတော်ကြီးကစိတ်ကူးရကြီးထောင်ပေလို့နာလန္ဒတဲ့ကတော်ဆိုတာပေါ်လာတာဒါရီစတိုးခေါ်တယ်တန်ဃာတော်150လောက်ကြောင်းတက်နေကြတယ်ပရိပုဒ္ဒရာတဲ့ကတော်လို့ခေါ်ဖို့ကောင်းတာအဲ့တော့ क्वे သွားတဲ့နေရာတွေမှာပြန်ပြီးတော့ဒါပညာထုချွန်တဲ့ပညာဣတရိယပုဂ္ဂိုလ်ကြီးရဲ့မွေးတဲ့နေရာမှာယဟန်ငယ်တို့ပညာသင်ဖို့တက္ကသိုလ်ပြန်တည်ဆောက်နိုင်တဲ့တည်ဆောက်ဖို့ရတဲ့ဒီစိတ်ကူးဟာကတ္တပမထေရကြီးရဲ့စိတ်ကူးအိန္ဒိယသားယဟန်တော်ကတ္တပအဲ့ဒီဘေကုကတ္တပဆရာကြီးရဲ့ဒီအတွေးကိုဘုရားတို့ကအော်လုံးဆုံး restoration ကိုသူကောင်းကောင်းလုပ်သွားတာနော်အေးအဲ့ဒါလိုပဲတဲ့ဘုန်းကြီးတို့ကိုတိုင်းပြည်မှာလည်းပဲ restore လုပ်ဆရာတွေအများကြီးတွေ့မယ်ပြန်စားထုတ်ဖို့ဟုတ်တယ်လက်ရှိအနေထားအောက်ကြမတော့အောင်ထိန်းထားရမယ်အနေထားတွေလည်းအများကြီးရှိမယ်ကြီးရွာလေးတွေပါဆိုပါစို့ဗျာဟိုတော့ဘုန်းကြီးကျောင်း၅ကျောင်းရှိတယ်အာတကျောင်းပြုတ်တကျောင်းပြုတ်တယ်နောက်ဆုံးတကျောင်းနဲ့ကြာအဲ့တကျောင်းနဲ့ကျောင်းထိုင်တဲ့ဘုန်းကြီးလည်းပဲသွားလိုက်ဘုန်းကြီးတို့တရားဟောနေရာတကာရောက်တော့ကျောင်းပေါ်တက်သွားအာဆရာတော်ကြီးအယုဒေပြုချေကုန်ပါရှင်မခုနဲ့တပည့်တော်ကငဲပါလေတက်တော်ဘလောက်ရှိလဲ80ဝါတော်ကဒေးတက်အဲဒီလိုရီစတိုးလို့ဆရာနော်ပြန်လေအစားထိုးဖို့အများကြီးလောကုန်ပြီပြိပိုက်နော်အဲ့တော့ပရိယတိလည်းသင်ကြားနိုင်ဖို့ရသူမှစွန့်ရီကုန်နေပြီပฏิပတ်သူတယောက်တည်းအတွက်ချင်းချင်းချင်းနဲ့ဒီဘာသူဘာသာတွေကိုဓမ္မနဲ့လမ်းသူဘယ်လိုပြလဲစဉ်းစားဖို့ပါနော်အဲဒါကြောင့်သာသနာပြုဆိုတဲ့ကောင်းစဉ်ကြီးရဲ့အောက်မှာအားလုံးဒီလေးခုလုပ်ဖို့ရှိတယ်ဆိုတာကိုအလေးနဲ့စဉ်းစားသွားပရိယပฏิပတ်ပฏิဝေဒဆိုတာတော့အစဉ်မြင်တော့ငါအဲ့မပြောရဲဘူးခြံထားနော်နောက်အသောဦးကျောင်းတံမြာစီတီပထိုးနဲ့ကြည်အောင်မလားရှင်တို့ကဒီရွာမှာရွာဦးရွာတိုင်းမှာရွှေလေးတဝန်းဝန်းနဲ့စီတီဒီဆွဲလက်တံတငိမ့်ငိမ့်နဲ့ဩသရင်ကျော်တစောင်းမဟုတ်မလားဘုရားပွဲချင်းပါဇွန်ကြီးလာဘုရားပွဲရေလုံးလို့နောက်လေးကနေကြသွားတဲ့ခါကျတော့ရွှေတွေကကွာဥက္ခတွေကကွဲအဲ့ဒါလေးကိုပြင်နိုင်တဲ့အာအဲ့ဒီရွာမှာရှိတော့နောက်လေးဝါးချောင်းလေးကြာတစ်ခေါက်ရောက်သွားတော့ဇီရီလေးကအိုးကန်းနာမှာဦးရေတိုက်စားတော့ရေထဲပါသွားရွာရွာဇီရီလေးမရှိတော့ခေါလမ်းမန်လေးဆွဲလက်တန်လေးမကြားရတော့အစင်လာတဲ့လုံနေကြဘုရားဘွယ်ဘယ်နဲ့လောကဘုံမသိတော့နော်အဲ့ဒါကြောင့် restore ဆိုတဲ့နေရာမှာပရိယယောပฏิပတ်ယောယဟန်တန်ကကာမဏိသီလရှင်ယောကြောင်းယောစီတီယောပထိုးယောအားလုံးပြိတ္တရာ restore ဆိုတဲ့အထက်မှာဒါတွေကုန်ပါဒါတွေအကုန်လုံးလက်ရှိစီစီကားကားသတ္တရရှိနေတဲ့ဒါတွေပြိစနိုင်အောင်ထိနေတာပို့ပြီးတော့တုတ်တအောင်လုံးနေရင်တော့ကောင်းဆုံးပဲပြီးတော့ပြန်ပေါ်အောင်လည်းလုပ်ရမယ်လို့ဒါဝန်ကြီး၄ခုရှိတယ်ဆိုတာကိုဒါအားလုံးအထက်ပြီးတော့ဘုန်းကြီးတို့ဖြန့်ချပါတယ်အဲ့ဒီလိုမှမလုံးနိုင်ရင်ခုနကပွဲကိုကြည့်သဘူရိဘာတခုလုံးချိန်မီးအောင်သလိုဖြစ်နေတဲ့ဒီတော့ကအန်တော့ဒဟနန်ဆိုရမှာအတွင်းနှလုံးသားလောင်းနေတဲ့အပူတွေဘသူကြောင့်လဲလို့ဆိုပြောလိုက်ကြမှာပေါ့ပူရိတာရကြောင့်အဲ့ဒီလိုပုဂ္ဂိုလ်ကိုမပြောဘဲနဲ့ဓမ္မပြောရင်ဘာနဲ့ຢາກະເນດໍດາປ່ຽວອະຍະດາກໍຈိတ်ມີດີຢາກະປີດໍງ້າກໍດີລູອະທັນມິຈິດຈື້ຍາມະລາສະໂພເດດໍດາຜິດເອ
Eri dhoda jibbi melebe dhoda ne Yaga ne dine ya apya ne akha Yaga ga naimi dhoda ga shoma Pelo di Dikantaya me akha Nga luta cheche Tame matabhu dikamyo muithama Nama mazama Pyaun dware ya Pelo bhita Yaga ne dhoda bhe naimi Yaga ga naimi ya Nau da dhoso ji saro เอ้อเจ้าเอริโลยางะမျိုးเนี่ยโดษะမျိုးตุมาต้วยนี่ดิไอ้นี่นึกว่าต้วยนี่ดิอเมียเหยียดออกเนี่ยรูทปอลิโลပြောอยู่มูลาပြောมูลากะบาเลยสุเยโมหะหรอล่ะดิไซน์อ่ะเนี่ยดิอังกฤษโตมอังกาไฮเดรไอ้นี่นึกว่าฟามิลี่รูทเต็ดอินดิลูชั่นโมหะมาคาเรซ้วยนี่ออกต้วยเอ้อเราฮาวทูอะโบลิช ဘာနဲ့ဘယ်လိုလုပ်ပယ်မလဲဆိုရလီဂျင်ပေါင်း၈000လေးတောင်နဲ့ပယ်မရဘူးဟုတ်လားကဘာဖန်ဆင်းတဲ့ဖန်ဆင်းရှင်ပေါင်းတကူးရှင်ပေါင်းအသိရှင်အနန္တကလာပယ်အဲ့ဒါပယ်လို့မရဘူးဘာနဲ့ပယ်ဓမ္မနဲ့ပယ်လို့ရတယ်ဓမ္မကိုဟောတာကဗုဒ္ဓဟုတ်လားအဲ့ဒါကြောင့်အဲ့ဒီတို့ဓမ္မမျိုးကို ပြောတတ်တဲ့ပုဂ္ဂိုလ်ရှိရင်တဲ့ဒီပွဲဟာပွဲကြီးပဲမာသုဒ္ဓသောမဒီလိုစကားမျိုးကိုပြောတတ်တဲ့ပုဂ္ဂိုလ်မရှိရင်ဒါပွဲမဖြစ်ဘူးမင်းပေါင်းတရာတို့ညောင်မေအောင်မှာပွဲမဖြစ်ဘူးနော်မာသုဒ္ဓသောမကြွားရောက်သောမှာပွဲဖြစ်အဲ့ဒါကိုပြန်ပြောနေမင်းကြီးကနဘာသဘာယတနာသန္တိတန်တော့ နာသေးတန်တော်ရေနာပဏ္ဏတိဓမ္မယတအချင်းပွဲသဖြင့်တစ်ခုမှပွဲဆိုတော့ဟောကာမဂုဏ်၅ပါးနဲ့ပျော်တဲ့ပါတဲ့ပွဲလို့အဲ့ဒီဘက်ကိုစိတ်မရောက်စေနဲ့နော်ဒါဇီဝေပွဲအခါနာပါညာဒီလိုပွဲကိုပြောတာတပ္ပယတအချင်းပွဲသဖြင့်ခန္ဓာတစ်ခုခုမှတန်တော်သူတော်ကောင်းဆိုတဲ့တန်တတ်ဆိုတဲ့ပညာရှိတွေကနာသန္တိမပါဝင်ကြဘူး ပါဝင်အောင်ဆောင်ရကြပါဝင်အောင်စည်းရုံးကြရမယ်ပါဝင်အောင်ဖြောင်းကြရမယ်ပါဝင်အောင်တောင်းပန်ရမယ်မပါလို့ရှိနော်မပါရင်ပွဲမဖြစ်ဘူးတဲ့ဘယ်လိုပုဂ္ဂိုလ်မပါရင်လဲဇာတန်ပြောတော့ပန္တပုဂ္ဂိုလ်အထကထဘာသာပြန်လို့ပြောရင်ပန္တိတပုဂ္ဂိုလ်ပန္တိတဆိုတဲ့ပုဂ္ဂိုလ်မျိုးမပါရင်ပွဲကိုမဖြစ် လို့ရင်ခန္ဓာတော့ဖြစ်သွားမယ်ဒါစုပ္ပဖြစ်ဆက်ဆက်လို့ဆက်မုန်ကြီးပဲရနာသာသဘာယတနာသန္တိသန္တောယတအခြေသဖြင့်မသန္တောသူတော်ကောင်းတွေကသန္တခေါ်ဆိုပုဂ္ဂိုလ်တွေကနာသန္တိမရှိကြဘူးသာသဘာတုကဲသို့သောပွဲသဖြင့်မျိုးသည်နာသဘာတကဲ့ပွဲသဖြင့်ခန္ဓာစဉ်စစ်မဖြစ်နိုင်ဘူး နာတိသန္တောယိနပဏ္ဏတိဓမ္မယေခြင်းသူတို့သည်ဓမ္မဓမ္မကိုနပဏ္ဏတိမပြောနိုင်ကြဘူးတဲ့ပရိသတ်ရေပါကိုမပြောနိုင်ဘူးလေဓမ္မကိုမပြောနိုင်ဘူးဆိုရင်တေတုဓမ္မကိုမပြောနိုင်မဆိုးနိုင်တဲ့ပုဂ္ဂိုလ်တွေကမန္တောသန္တောခေါ်ဆိုပြန်ရည်သူတော်ကောင်းတွေနာဟုံးတိမဖြစ်နိုင်ကြပဲဘူး ဓမ္မကိုမပြောနိုင်ရင်တဏ္ဍဆိုင်မန္တိတဆိုင်မှာမဝင်နိုင်ဘူးတဲ့အဲဒီဓမ္မကပန်စွန်းတယ်ဆိုရင်ယာကေစာဒေါသင်းစာမဟာယမောဟံယာကေစာယာကကောလကံဒေါသင်းစာဒေါသကောလကံမောဟင်းစာမောဟကောလကံဘာဟာယဘာဒဝေဘာတုံပယ်ခြင်းကသမတော်ဇွမ်းနိုင်၏ ဓမ္မသည်ယာကကိုပယ်ဆွမ်းနိုင်တဲ့ဓမ္မသည်ဒေါသကိုပယ်ဆွမ်းနိုင်တဲ့ဓမ္မသည်မောဟကိုလည်းပယ်ဆွမ်းနိုင်တဲ့ယာကဒေါသမောဟကိုပယ်နိုင်စွမ်းရှိတာပြိတ္တရေဘာပါလဲဓမ္မအဲ့ဒါကြောင့်ဘုန်းကြီးတို့ပြောပြပါတယ်ဓမ္မဆိုတာရီလီဂျင်မဟုတ်ဘူးလို့ဒါကိုချိန်ချိန်ပြောပြတယ် အဲလိုရတဲ့ဒေါသမောဟကိုပယ်နိုင်စွမ်းရှိတဲ့ဓမ္မကိုရေခြင်းသူတို့သည်ပဏ္ဏတိပြောဆိုတော်မူကြလေကောင်း၏
Dedo dama go bioja sujare pogodoma dalaye. Bando tanda khosure binyashi pogodo di hondi binyajare yelo. Madhuda tomo namaraza madhuda tomo kone bishimi di oza. Karuna shishu hobya ramuke babedati. မင်းမောင်းတရားနဲ့တရားတော့ငါရောင်းမင်းအောင်မှာရင်းချမ်းရေးအရယူပြီးတော့ပြီးတော့ဝင်ရတာဒီထဲမှာအဓိကဇတ်ဆောင်ကဘာသူလေးလို့ဆိုတော့မာသုဒ္ဓဗောမနဲ့ပရိသတ်ဒါဒါဒီတော့ဇတ်ထဲမှာဒီဇတ်ထဲမှာအလုံးကိုပဲဇတ်မာနာအောင်မှု ကျလို့ပြောရင်ဇန်နာအောင်ဆောင်သွားတယ်ဇတ်ဆောင်ကြီးဗောဓိသာဒမင်းကိုမာသုဒ္ဓသုံးပါးကဓမ္မနဲ့ငြိမ်းချမ်းအောင်ပြုပြီးတော့သဘူရိဘတခုလုံးငြိမ်းချမ်းရေးဆိုတာကိုကြီးညာမလို့အဲ့ဒါပြီးတော့ကိုပြန်ခေါ်လာတာမင်းတရားတစ်ပါးတော့ပြီးတော့ဝင်ခံတဲ့နော်ဘာခန့်လဲ ဘာရဏသီမျိုးတကားပေါ့ကိုတရားတပါးသောမင်းနေရောက်ချကုရုတိုင်ကကြွလာတာဘောရိသာဒမင်းအဲကုရုတိုင်ကကြွလာတာဘောရိသာဒရဲ့ဆောရီမာသုဒ္ဓသောမမင်းဘောရိသာဒမင်းကဘာရဏသီကကျန်သော99ပြည်တော်က ထာဆုလို့ရှိရင်တိုင်းပြည်ပေါင်း100တခုကအလုံးပါဖြစ်မင်းမဲ့တိုင်းပြည်ပြီဖြစ်နေကြနော်အဲ့ဒီအနေထားကိုအားလုံးမင်းနဲ့ဆိုးနဲ့ပြန်ဖြစ်ဖို့ဆိုပြီးတော့ဆောင်ရွက်တော်မူတာကမာသုဒ္ဓသုံးပါးပါနဲ့ဆောင်ကလေးထပ်ခိုင်မအောင်ပြောရင်ဓမ္မနဲ့ဆောင်တာဘာနဲ့လဲသဗ္ဗေရေဝသမာသေဌသဗ္ဗိကုပ္ပေဌပန္တဝန္တတံတတ္တမမင်းညာယသေယောဟောတိနဗ္ဗပိယောသူတော်ကောင်းရွေးပြီးတော့ပေါင်းကြသူ
namo dana dinga di bali di nada bi bahu dinga mo Dura gau de chi bong yi tate long song shang de Lu mai tate long bong bhe me takana dang song shang po me ya bu Rudiya dhamma Hola Nau de ga tatiya dhamma ga Nabansa dure bhatu isa dure Bara dhamu dhata dharahu dure Tadoha we dura dharam Warandi tadensa dhamma atatensa rasa Kaungi ne miji miji ne kaungi awayi Pele ye ho beka ne di beka ne no along with it Along with it kaungi ne miji go swesta ye chichin pinayne Along with it pele ye ka ne beko swesta ye chichin pinayne Tura kaungi ya ne tuyok ma daya dhinamba Wilo lo re yosan lo mabshir naimu Dudiya dhamma Hola Sirandi vi razaranda tu seita dhantari rambi Zara upedi tadesa dhamma na zara upedi Bando hawe dhavi bawe reyani Menyi sire yadhari shwe kaumi Mena no jiri le sui gomi, meni mi no jiri le sui mi, yo yo no piasi gomi, meni e kana go chi bianga se mi mi abbianci, e piebi sui mi, yo yo o me lo nevi. Tura doma ga, poli dara go, pioni ga. Kavi me beke mega, beka ma me yao yao, me doma ma sui raga ro dura gaunte ya. Pari dai. Era mama suira badaya
လေးသိန်းရေကဘာသိန်းပြင်းမှာဘုရားနှစ်ဆယ်ရှစ်စုပွင့်သွားတယ်အနှစ်ဆယ်ရှစ်စုတော့ဘုရားတွေဟိုးအဆဆုံးပွင့်တဲ့ဘုရားတနင်္ဂရာတနင်္ဂရာဘုရားဟောတော်မူတဲ့သစ္စာ၄ပါးနောက်ဘုရားနှစ်ဆယ်ခုနှစ်စုစလုံးထဟောတာဒီတိုင်းပဲဘုန်းကြီးတို့ဘောရမဘုရားအတိရှင်းဘုရားဟောတော်တဲ့သစ္စာ၄ပါးမလေးကဘာသိန်းရှိအနန္တအကြာကြောင့်ဟောင်းလုံးလို့ ငါဘုရားကသစ္စာ၄ပါးကိုမူသစ်ကလေးထွင်ဟောလိုက်အောင်မယ်လို့နောက်ဘုရားဘယ်နှခါဒီလိုလုပ်ဘူးတလဲအစ်ကာယနောနော်တခုတည်းပဲတထာကတော့ရှင်းမှုတိုင်းလာအဲ့ဒါဓမ္မအဲ့ဒါဟောတာတဲ့ဓမ္မ၄ဘုတ်တိဒုရကောင်ဟိုပေါင်းပါဒုရကောင်ပေါင်းခြင်းဖြင့်အောက်တမ်းမကြဘူးအတ္တတန်ကိုတက်လာမယ် နေ့ဒုရကောင်တစ်ချိန်ပေါင်းတစ်သက်လုံးဆောင်းလျှောက်တယ်လူမိုက်တစ်သက်လုံးပေါင်းတခဏတောင်ဆောင်းလျှောက်ပေါ့မရဘူးသောကောင်းကင်နဲ့မြေကြီးဝေးတယ်ပင်လယ်ရဲ့ကမ်းနဲ့ပဲဝေးတယ်အဲ့ဒီဝေးကွာတဲ့အရာဝတ္ထုကိုဆက်ဆက်ဖြစ်ဖြစ်ဖြစ်ဓမ္မနဲ့အဓမ္မဒုရကောင်တရားနဲ့တယုံမှတရားဘယ်တော့မှဆက်ဆက်လို့မရဘူးဝေးအဝေးကြီးပဲအဲ့ဒီမှာပေါ်ရတာမြေကြီးကြာဩငါအဓမ္မကျင့်သုံး
ဒီမှာတောင်းမှာနာပဲငင်းချမ်းရဲ့အဲ့လိုရတယ်ဘေးဓမ္မလေးကမင်းစည်းတဲ့ယထာကြီးတွေဆွေးကုန်ပြီမင်းနှံတော်ကြီးတွေဆွေးကုန်ပြီမင်းနေပြည်တော်ကြီးတွေဆွေးကုန်ပြီဘယ်ကြီးရဲ့ခန္ဓာကိုယ်ကြီးတွေပဲလည်းတရွေ့ရွေ့နဲ့ဆွေးမိရွေ့ရွေ့အောင်မင်းလို့နေနေပြီဘယ်တော့မှမဆွေးနိုင်မဟောင်းနိုင်တာကတော့ သူတော်ကောင်းတရားပါပဲဆိုတော့တောင်းမှဝင်ချပြီအဲ့ဒီမှာဒါဆိုပြစ်တာပဲဒါချတာပဲခေလို့ပြောရင်လက်နဲ့ချတာစရင်တာနော်အဲ့တော့ဓမ္မရဲ့အောက်ပါခုတ်တဲ့ဓာကြီးကိုချလိုက်ဟိုတရားတပါးသောမင်းတွေတဲ့ပါ 69 ယောက်သောမင်းတွေကသူကသားကောင်းဘဝမှာရောက်သူတို့တွေအကုန်လုံးလွတ်ပြီးတော့ငင်းချမ်းရေးကိုကောင်းဆောင်ရ အဲ့ဒါကိုဒီမှာသူကပြည်တော်ဝင်ခန်းကြတာဒါပြန်ပြောတရားတပါးသောမင်းတွေပေါ့ခေါင်းဆောင်လာတာကမာသုရသောမှာလက်တွဲပြီးတော့ရောက်လာတာကဩရိတာနောက်ကလိမ့်လာကြတာ 69ယောက်အလီအဲ့ဒါမျိုးပြောတာတင်တယ်မင်းတန်းဆိုတာနော်မင်းတွေအတန်းလိုက်ကြီးဝင်လာတာဘာရဏသီပြည်ကိုဝင်လာတာ ပါတိရဲ့မြို့တကားနာရောက်ပါတိမဘောရိတာရဲ့သားကရှင်ဘုရင်ဖြစ်နေဟာအဘိဘောရိတာကပြန်လာတဲ့ဆိုလဲဆိုရောမြို့တကားစီပိတ်လေးပဲလေးနဲ့တကားဒီပိတ်မြို့တစ်မြို့လုံးတက်ကြီးလေးခုချစင်တမြင့်တယထတ္တခြေလင်တတက်ကြီးလေးခုချပြီးတော့မဝင်စင်နေ ဒီတရားတရားတော်မင်းတွေတို့ပါရဏသီဝင်ရောမပေးဘူးဆိုပြီးတော့မြို့အလုံးပိတ်ပြီးတော့တရားနေခန့်တာအဲ့ဒီပြည်တော်ဝင်ခန်းပါပါရဏသီမြို့မှာကြံရဲတဲ့သားနဲ့တကွာတော့မင်းအပေါင်းတို့သူတို့ရဲ့ဖခင်မင်းနဲ့တကွာတော့ဟိုတချမ်းမင်း69ကိုရောက်ပြီးအလုံးငိမ့်ချံပြီးပြီဆိုတာကိုမသိတမ်းမလဲရှားကြသေးတော့မြို့တကားပိတ်ပြီးတော့ဘာလို့ထားလဲ ခုကံမလို့အဟံပြင်တာနော်အဲ့ဒီပြည်တော်ဝင်ခန်းကခုနစကားကိုပြောတာအဲ့တော့သားဖြစ်တဲ့ဘောရိတာရဲ့သားဖြစ်တဲ့ရှင်မင်းကစိတ်ဆိုးမှန်ဆိုးနေမာသုဒသောမကာရရန်တွေ့ပြီးတော့နှင်ထုတ်တယ်လောက်တကပါလုံးကရွံမုံနေတဲ့လူဆိုးကြီးဖြစ်တဲ့ကျုပ်ဘီဘောရိတာကခမည်းခေါ်လာ အဲ့ဒါခင်ဗျားမှာတာဝန်အကြီးကျယ်ရှိတယ်ခင်ဗျားပြည့်ရှိတယ်ပြီးတော့ဝင်လက်မခံဘူးဒီလိုလောက်အဲ့ဒီတော့ကြံတဲ့မင်းပေါင်းတရားဘောရိသရပါဝင်မင်းတရားတို့ကတယောက်ပြီးတယောက်တယောက်ပြီးတယောက်ဗာရဏသီမင်းကိုနားချနားမဝင်အဲ့ဒီမှာဘောရိသရအမသုရသောမင်းကြီးကဒါဝင်ပြောတာဟဲ့ငါ့ကိုနှုတ်လိုက်လို့ချေးရင်မင်းဒီပွဲဟာ
အလွန်ကြမ်းတမ်းတဲ့ပွဲကြီးတစ်ခုဖြစ်သွားမယ်မမျှော်လင့်မယ်နဲ့ငါလိုလူတယောက်ပါလာလို့ခုဒီမှာငြိမ်းချမ်းမှုကိုရတယ်ငါပါနဲ့ငြိမ်းချမ်းအောင်ပြုခဲ့တယ်လဲဆိုတော့ဓမ္မနဲ့ငြိမ်းချမ်းအောင်ပြုခဲ့ဆိုပြီးတော့ဒီစကားရကိုဒီမှာပြောတာနသာသဘယထနာတန္တိတန်တော်နသာသဘယတနာတန္တိတန်တော်ယေနဗနန္တိဓမ္မံမဟာရသသမုတိနာဩမင်းမြတ်ယတ္တအချင်းပွဲသဖြင့်ခန္ဓာတစ်ခုခုမှာတန်တော်ပညာရှိသူတော်ကောင်းတွေနတ်တန်ဒီမပါဝင်ကြဘူးဆိုရင်သာသမတို့ပွဲသဖြင့်သည်သဗ္ဗဧကန္တသဗ္ဗတကဲ့ပွဲသဖြင့်စင်စစ်ရလို့နာဟောတိမဖြစ်နိုင်ဘူးတန်တခေါ်ဆိုတဲ့ပုဂ္ဂိုလ်ရဲ့မပါရင်ဒီပွဲမျိုးဟာပွဲတကယ်မဖြစ်နိုင်ဘူးကွယ်ခုပြီးတော့ဝင်ငန်းမှာမင်းငါကိုနင်ထုတ်နေရင်ပွဲပဲဖြစ်တော့မလဲနသာသဘယတနာသန္တိတန်တော်ယေနဗနန္တိဓမ္မယေခြင်းသူတို့သည်ဓမ္မဓမ္မကိုနဗနန္တိမပြောဆိုနိုင်ကြပေဘူးတေတောဓမ္မကိုမပြောနိုင်ကြတဲ့ပုဂ္ဂိုလ်တွေဟာလည်းပဲတန်တော်တန်တခေါ်ဆိုတဲ့ပုဂ္ဂိုလ်တွေနာဝန်ဒီမဖြစ်နိုင်ကြပေဘူးငါလိုမင်းတယောက်ကိုနှုတ်လိုက်သင်တို့ကိုဘာရတိမှာနောက်တက်နေတဲ့မင်းနဲ့ပေါင်းရင်ဟိုတော့ပြောင်းဝင်လာတဲ့မင်းတရားနဲ့ပေါင်းရင်တရားတစ်ပါးပဲပြန်ဖြစ်တယ်နော်ငါလိုမင်းဓမ္မကိုနှုတ်ပြလိုက်ဘာရတိမှာခုနန်းဆန်နေတဲ့မင်းနဲ့တော့ပြန်မင်းပေါင်းဘလောက်လဲတရားသင်တို့တရားတယောက်ဘာပဲလုပ်လို့မင်းတို့တရားတယောက်ဘာပဲလုပ်လို့ငါမပါပဲနဲ့လုပ်ရင်မင်းတို့ဥစ္စာတကယ်ပွဲမဖြစ်ဘူးဒါပြောတော့မှအာပါရဏသီမင်းကခေါင်းငိုက်ဆိုင်ချသွားတယ်အေးဟုတ်တော့ဟုတ်သားဟာအချိန်လေးကမင်းပေါင်းတရားဒီနေရာမှာမြို့ဘဝမှာဆုံးနေတဲ့ပွဲမသုဒ္ဓသောမကပောရိသရာကိုခေါ်သွင်းလာတယ်ဆိုပြီးတော့စိတ်ဆိုးပြီးတော့သူ့ကိုဖယ်လိုက်ဒီမင်းမောင်တရားနဲ့ငါဟာဘယ်လိုရင်ဆိုင်ရမလဲဘယ်လိုပြည့်ရှင်းရမလဲဆိုသူ့ဘာသူခေါင်းထဲမှာရှုပ်သွားပုံရတယ်အဲ့လိုရှုပ်သွားပုံရလို့ငြိမ်ငြိမ်ပြီးတော့အလေးအနက်တွေးနေတဲ့အချိန်လေးမှာမသုဒ္ဓသောမကဆက်ပြောသွားနသာသဘယထနသန္တိတန်တော်ယေနဗနန္တိတနတိတန်တော်ယေနဗနန္တိဓမ္မံယေခြင်းသူတို့သည်ဓမ္မဓမ္မကိုနဗနန္တိမပြောနိုင်မဆိုနိုင်ကြပေဘူးလူပေါင်းတရားမင်းပေါင်းတရားရှိပေမဲ့အဲ့ဒီတရားလုံးလုံးပရိသတ်ရဲ့ဘာကိုမဆိုတတ်ကြဘူးလေဓမ္မအတိုင်းဆိုတတ်တဲ့လူကတယောက်ပဲရှိနတိတန်တော်ယေနဗရန္တိဓမ္မအဲ့ဒီဓမ္မမဆူနိုင်တဲ့ပုဂ္ဂိုလ်တွေကတန်တမဖြစ်ဘူးဘာမဖြစ်ဒါနဲ့နှံနဲ့ရိုးရိုးရဲရဲတော့လှုပ်ရှင်လှုပ်တတ်မှာပေါ့လေဓမ္မအနေနဲ့တော့မပြောတတ်တာမှန်ပဲဟုတ်လားအနေထားကအဲ့တော့မြို့ဝင်ခန်းပြီးဝင်ခန်းဖြစ်နေတဲ့ဒါအငင်းခေါ့အဲ့တော့ဓမ္မဆိုတာဘာများလဲပေါ့ဘန္ဒီကမင်းအဲပောရိသတ္တရဲ့သားတော်မင်းတန်တဆိုတဲ့ပုဂ္ဂိုလ်မျိုးဟိုဆဆာချင်းနံပါတ်၁ကာထာမှာဘုရားတို့ပြောတဲ့အတိုင်းသူတော်ကောင်းပေါင်းပါသူတော်ကောင်းကိုပေါင်းခြင်းဒီကိုမှာကျိုးမျိုးဘူးအောက်တန်းမကြဘူးဒေတန်ကိုတလန်းနိုင်တယ်အဲ့ဒီအဆုံးမဩဝါဒမျိုးကိုသူဒီတခါတလေမြတ်မကြားခဲ့ဘူးသူရဲ့ရွှေနန်းတော်တွင်မှလည်းသူ့ကိုဓမ္မကိုပြောပြမဲ့ပုဂ္ဂိုလ်မျိုးဟာတယောက်တလေးမြတ်မရှိဘူး။အဲဒါကြောင့်ဓမ္မဆိုတာဘာများလဲလို့စိုက်ပြီးသူလည်းတွေးပြီးတော့ငေးနေမိတယ်။အဲဒီအချိန်လေးမှာဓမ္မရဲ့ meaning နော်သမောရဲ့ definition ပေါ့ဒါလေးကိုပြောလိုက်။လိုရင်းလေးကတက်ကောင်းတာ။ရာဂိသဒေါသသပဟာယမောဟံအဲဒါဓမ္မရဲ့အဓိပ္ပာယ်ရာဂေသပဟာယရာဂကိုလည်းပယ်စွမ်းနိုင်တယ်ပရိသတ်ရဲ့ဓမ္မသည်ပါစွမ်းရာဂကိုပယ်စွမ်းနိုင်တယ်အဲ့ဒါကြောင့်ဖြစ်ခဲ့တဲ့စုပူသောင်းချမှုကြီးဟုတ်လား
Siaga kau mending hello biar kita ada subuh tanya muzi kunyi lagi. Dosa bahaya moham, dosa bahaya damadi, dosa gule pesuanai nai, bago pesuanai. Oh, dari lo di bilang oh jojene di bori dadane sebelum nentuk kali dah dosa gelu nentuk jah. Dhade sa bhaya moha moha sa moha gole bhaya bhaiswa naine Nau bhaago bhaiswa naine Chau ye, chu ye, kau ye, su ye, ma ye, ma ye Era go madhi au kwe dha mire kiri da siddhati dhalo na moha Hola Chau ju akau su ama mandu go madhi naila au Thong dha mire kiri da tamyu ha vale Eri daya domyo loba rada moha di daya domyo di ma domne selongan loba ma domu yaga lo dom durube. Enari alu myo ata kogere bada yore zaga dada madura no yaga dada anu dure madula durube beridai di pamari cica monja surane hu. Kerja Islam ni cicak monja, mama madu, kau kau lepada we kuara, cicak monja dulu we. Dua dah biasa, lupa biasa ni we babi le, dulu we. Ira jadi dhamma sura usaha. Tada loga jite kuloma, tengi rezeki na, universal nature, kuloma dulu we, kuloma ya. Moga liberi dalai lu, duka cikum yara. Wah, nama ini dalai cah, no? Dagat dia, dagala, dah ini dah jema. Eri nama ini dah lagi dua jam. Dan niaga kongjari, popua kong. Era ni ko pelai mesloji, kong nongah turuwe. Yaga esa, doa esa, bahaya moha, yaga doa moha ko besar naile. Yaga esa bahaya yoga, yaga ko bebo ya dosa bahaya dosa ko bebo ya moha esa bahaya moha ko bebo ya. Ye jenjanya si pagododi, tilu bata biaya daya cha, na. Ye jenjanya si pagododi, yaga esa bahaya yaga ko bebo laga dosa bahaya dosa ko bebo laga moha esa bahaya moha ko bebo laga. Dhamma dhamma go banandi hobyoro muja le gongi Dewa doya ga dhada moha yinchong dhamma Kango ho na inde ho dhade bogo doma dhala ye babi bale Dhando dhanda khoso piyashi bogo dodi hondi bhija le gongi yelo Madhuda dhomo nama raza madhuda dhomma khodem bishin mini wasa kruna shishu Ho jara mulai babi tadi Yaga dhada moha go yezi nainde didama go Ho dhamma pyo dhamma eri bogo ha pandita Pali dhada dhanso ye tanda Amalu pyo ye marele pinyashi wise me Biasi dia membare puah, puah mesti buka. Suroma baranadi menga, kongai seja nyeng biro. Di niama maduda toma, ajiye ke kelubjoye ciamya bohola. Ajiye ke tema, alam juga wama nyeng dijara membang belau le. Mendemiri, no? Bayamari, mababu ya. Meneh ini daya daya, ni ni jah. Pori darah, sore lusuji ku. Time ini yang khola, di, betul le. Tuh dah doma. Oh, mengasa, mengolebe tu time ini, awe makamu banyak lu lu. Sore tuh dah doma lah. Tercah sekali, si si wewe mabiu bene. Jaga doa moha. Nyeng aw, yo nai ne bogo miao ha binyasi kue. Er lo binyasi mabai, me boi mabi bu no. Me bau daya, time bi bian yau bi me. Binyasi mabai, er boi mabi bu. Binyasi bama da boi da be bidad. Binyasi sore bogo galbe. Me lo binyasi miao le. Nasenasi binyasi le, senasi miao terosong ne. Ha?
မြာကြီးဆိုတော့ရွှေပြည်ဥပဒေပြောတဲ့ပညာရှိအကြောင်းကိုနည်းနည်းပြောခြင်းနေတယ်ရွှေပြည်ဆရာကြီးဥပဒေဆိုတာလွန်သွားပြီရာဇဝင်ဆရာကြီးဟိုမန္တလေးပြောပေးမှာရွှေပြည်ဆိုတဲ့ရွာရှိတယ်အဲ့ဒီရွှေပြည်ရွာသားစကိုင်းတောင်မှာရွှေပြည်ကျောင်းဆရာကိုတည်တောင်းတယ်ဘုန်းကြီးတို့ဆရာနင်းစကန်းနဲ့အလွန်ရင်းနှီးတယ်အဲ့တော့မန္တလေးကျောင်းအနောက်ဘက်ကဓမ္မဘိန်းမှာရွှေပြည်ဥပဒေကဟောပြောပွဲလုပ်တယ်ညနေဆောင်ဟောပြောပွဲအနည်းစကန်းဆိုတော့လည်းဘုန်းကြီးတို့ကဟေးရွှေပြည်ဟောပြောပွဲခွာစာပေဟောပြောပွဲခွာဝါဟောပြောပွဲပြီးမှတို့ညတရားဟောမယ်ဟောပြောပွဲသွားဟောပြောပွဲမှာရွှေပြည်ဆိုတော့ဟောတာရွှေပြည်ဥပဒေဟောတာလေအများကြီးတဲ့စတိုရီလေးပေါ့တော့ကောင်းတယ်ပညာရှိဆိုတာနဲ့ပတ်သက်တယ်အလဲလို့ဆိုတော့အလွန်ဆင်းရဲရှာသောမုတ်ဆိုးမှတယောက်မှာပါကလေးတယောက်ရှာသာစတိုရီလေးခဲလာအဲ့ဒီမိုးစိုးမကြီးကနေတဲ့အရတကရွာတကလှည့်ပြီးတော့ကောင်းမွန်မှာတောင်းပက်ပက်ကလေးနဲ့အဲ့ဒီတောင်းလေးကိုခံတောင်းလို့ခေါ်အဲ့တောင်းလေးနဲ့ဈေးလှည့်ရောက်ဈေးရောက်ရတာပြန်လာပြီဆိုလို့ရှိရင်သားလေးကအိမ်ဘဝကနေဈေးချိုးပြီးတော့အမေမုံပေးမုံပေးတောင်းဘာကြီးကဈေးရောက်ကပြန်လာရောက်မကုန်နဲ့ဘဲကြီးတော့တယ်အဲ့ဒါတောင်းလေးအိမ်ရှိအိမ်ဘဝချပြီးတော့သားကအမေဘုံပေးလို့တောင်းလဲတောင်းလဲတော့ပဲကြီးတော်လေးဆုပ်ဆုပ်ပြီးတော့သားလက်ထဲထည့်ပေးလိုက်အိမ်လေးကဝဘူဝတိုင်ထူထားတဲ့အိမ်ကလေးသားစရိဥပ္ပညာပြောသလိုအကာစုခဲ့အိမ်ဘက်အမောကျူယိုးတိုင်ထူဝတ်တလုံးပြမရှိဘူမိကပလာမြေမွေရာနဲ့ချူချတော်မူလာတဲ့ကာကဝလိယမွေးပြကြမောင်နှံတို့စံကြသည့်အိမ်ဦးဆိုပြီးတော့ကာကဝလိယစပါဘုံငရေတော့ကြောင်းတော့သင်ရကြည့်ပါစေအဲ့ဒီလိုပေါ့လေဆဲတော့ဝဘဝအိမ်လေးမှာခလေးရမိဘုံပေးဆိုတောင်းတော့ဘယ်လိုတောင်းလဲဆိုတော့ဝဘဝတိုင်ကြီးကိုလက်တစ်ဖက်နဲ့ဖက်ပြီးတော့တောင်းပရိသတ်ခလေးရဖက်ထားတဲ့လက်နှစ်ဖက်ကြားထဲမှာဗာရောက်ပေါ့တိုင်ကြီးရောက်ပေါ့အမေကမုံပေးလို့ဟိုအမေကမုံပေးလို့တောင်းလဲတောင်းလဲပေးကြီးလို့ထည့်ပြီးတော့တိုင်ကြီးကိုလျင်ကျင်းရင်ထဲမှာဖက်ထားရသားနဲ့လက်တစ်ဖက်နဲ့ပြတ်ပြီးပဲကြီးတော့ခန္ဓာတမောက်ကြီးထည့်ပြီးလိုက်တယ်လက်ထဲမှာပဲကြီးတော့တမောက်ကြီးအဲ့ဒါမိကတော့ပြီးလိုက်ပြီးရခဲငါသားစားရောဟဲ့ဆိုပြီးဟိုကြောင့်ဝင်သွားဓမင်းချက်မယ်ဆိုသွားတော့ဟိုကောင်ကတိုင်ကြီးရင်ပတ်တဲ့ဖက်ထားပြီးတော့ပဲကြီးတော့ကြည့်ပြီးတော့ဟိုဘက်ကလက်စားမလို့ဒီဘက်ကလက်စားမလို့လို့စားလို့မပြည့်ဘူးလက်နှစ်ဖက်ဒီလိုဖြဲလိုက်ရင်လည်းပဲကြီးတော်ကြီးအကုန်ကြမယ်အဲ့တော့ခလေးပဲပိလိုလီကြသွားမှဆိုတော့လက်ကောက်သူနည်းနည်းဖြည့်ကြည့်ပိလိုလီကတစည်းကြသွားဟာပြန်စည်းတာတိုင်ကြီးကရှေ့ကခန်းနေတော့ကုန်းစားလို့ကလည်းမရဖြင်းနေတော့ခလေးကအော်ပြီးတော့ငိုတော့အမေလာပါဦးလာပါဦးဆိုတော့အမေကဦးကဖမ်းနေငါသားဗာများပြည့်တယ်လဲဆိုပြေးလာကြည့်လိုက်တော့ရင်ပတ်ထဲမှာပါရောက်ရင်ပတ်ကိုတိုင်ဆူးတာတော့ပေါ့ဘူးအမေတို့ရဲ့မေတ္တာများစိုးရင်တစည်းနဲ့ဟာငါသားပိုက်တဲ့ကိုတိုင်ကြီးစုတာပဲဆိုစိုးရင်ကြီးပြူတဲ့အိမ်ရှိထွက်ပြီးတော့ဟောတာအရတော်လာကြပါမြို့လာကြပါလာကြပါဘာဖြစ်လို့လဲဆိုကျုပ်သားပိုက်တဲ့ကိုတိုင်ကြီးဝင်သွားတယ်ဟိုကလည်းငိုလာပြီးအမေကငိုသားငိုတရွာလုံးအုံချက်ချက်နဲ့တခါတည်းလူတွေဝိုင်းပြီးတော့လာကြည့်လိုက်တော့ဒါလူကြီးတွေဟာဒီကိစ္စသေးတဲ့ကိစ္စမဟုတ်ဘူးပညာရှိတွေလေဒီကိစ္စမသိဘူးဒါတော့ကြီးကျယ်တဲ့ကိစ္စဒါချင်းချင်းဒါပြင်းချင်းလို့မဖြစ်ဘူးတို့အစည်းဝေးခွာနော်အရေးပေါ်အစည်းဝေးဆိုပြီးတော့ခွာကြညာလူကြီးတွေညာကောင်းဆောင်ကြီးတွေအကုန်လုံးအဲ့ဒီမှာအစည်းဝေးထိုက်ကြအဲ့ဒီကလေးပိုက်တဲ့အတိုင်းကိုတို့ဘယ်လိုထုတ်မလဲတိုင်လဲပဲမပြည့်စည်စီခလေးလေးအသက်လေးမတိခရဟုတ်လားပဲကြီးတော်လေးဒစီမှမဖျားမဲပညာရှိကော်မတီလူကြီးတွေဆွေးနွေးနေကြမိတဲ့မိတဲ့နော်အရေးပေါ်မိတဲ့တရားလို့တရားလို့ကလည်းတက်လို့ပြီးမေဆာပြုခလေးရလဲကိုအမေရလဲကိုလူကြီးတွေကဥမာအစည်းဝေးရခေါ်တော့ရှိသေးတယ်ပဲကြီးတော်လက်ပတ်သက်တဲ့အစည်းဝေးသိတော့မကြည့်ကြလူဖြစ်နေကြအဲ့တော့တယောက်ကဘာပြောလဲဆိုဟေးပဲကြီးတော်လည်းမပိတ်ရအောင်ခလေးလည်းမထိခဲ့ရအောင်အဲ့ဒါဆိုလို့ကြီးတိုင်ကိုတို့လွှတ်နဲ့ဖြတ်ရင်မကောင်းဘူးလားအာမုတ်ဆိုးမှအိမ်သွားတိုင်လွှတ်နဲ့ပြမွဲဟောကွာမလုပ်ပါနဲ့ဆိုတော့ဒီအဆူမအောင်မြင်
တိုင်လွှမ်းမယ်ပြမယ်အစီအစဉ်မရအဲ့ဒါဆိုရင်ဘယ်လုံးမလဲအာဒါဆိုလို့ရှိရင်ခလေးလည်းမတိခဲ့ရအောင်အိမ်လည်းမတိခဲ့ရအောင်ကြမ်းဖောက်ပြီးတော့အောက်ကမြေကြီးကိုတိုင်ချင်ရင်းကိုတူးပြီးတော့ခလေးကိုဟိုးအောက်ချင်ရနေထုတ်ရင်မကောင်းဘူးလားအဲဒါကောမဒီလူကြီးတကူကဆိုသွင်းလာအစီအဝေးဆိုဒီလိုပဲအဆိုတွေကအများကြီးတွင်းလာတိုင်ချင်ရနေပြီးတော့ခလေးကိုထုတ်ရင်မကောင်းဘူးလားမြေအောက်ကတူးအာဘယ်ဥစ္စာလဲသိခဲ့တယ်ကွာဒါအရေးပေါ်မြန်မာလို့ကဆိုတော့နောက်တရားကဘာပြောလဲဆိုကဲတိုင်လဲပဲမဖြတ်ချင်ဘူးအောက်မြေအောက်ကတူပြီးခလေးထုတ်ရင်လည်းခက်တယ်ဆိုရင်အကြီးစီလည်းမိပါလဲဆိုကဒါဆိုလို့ချင်းတို့လောက်ကြဆိုအင်ခေါဖို့ဖောက်အဲ့ဒီတိုင်အပေါ်တဲ့တွေကတို့ရဒိုင်းများတွေခဏဖြုတ်ခေါဖို့ဖောက်ဖောက်ပြီးတော့ခလေးပဲကြီးစီကိုမဖိတ်စင်နဲ့နဲ့တခါတည်းကကင်တာထိတာဆိုပြီးတော့အောက်ကလေခြေတော်နှချောင်းကနေပြည်ပြည်ချင်းမြောက်ပြီးတော့ခေါင်းမိုးပေါ်ပြီးတော့ကောင်းငင်ကနေထွက်အောင်အဲ့ဒီအဆူအကောင်းဆုံးပဲအစီဝေးကခုမှဆိုခဲ့ချက်ကြပါမပညာရှိတို့အစီဝေးလေကောင်းငင်ကနေပြီးတော့ပေါက်ထုတ်အဲ့ဒီတော့မှကိုင်းဒါဆိုလို့ရှိရင်အိမ်ခေါင်းမိုးပေါ်တဲ့တဲ့ကောင်းတေးဆိုအိမ်ခေါင်းမိုးတက်ကလေးခဏဖြဲဖြဲပြီးတော့မှအဲအချင်းရနေလေးတွေအဲနည်းနည်းလေးပြဲပြီးတော့အေးလွတ်သွားမလားလွတ်ပြီအဲအဲ့ဒါဆိုလို့ချင်းသာသာဤလက်ထက်ကပိတ်ကြီးစီကိုတစည်းပါမချောက်အမင်းနဲ့နှစ်ပဲစိတ်ထားနော်မပြဲလိုက်နဲ့အကြီးစီပိတ်ပြီးတော့မှအောက်ချဲနေပြီးတော့လူကြီးနှစ်ယောက်ခြေတော့တစ်ပဲတစ်ချောင်းပြေးပြေးချင်းပြေးပြေးချင်းမအမေကလည်းအမလေးဘုရားဘုရားအမလေးဘုရားဘုရားငါသာဘိုက်ထဲကတိုင်ကြီးတော့လွတ်တော့မှာပဲအမေကလည်းမစိတ်ဘူးလားသာပိတ်ကြီးစီလည်းမပြေးအောင်ငါသားလည်းအသက်မဆုံးရှုံးရအောင်အိမ်ခေါင်းမိုးတော့နည်းနည်းပြက်တာပေါ့ပြီးတော့တရွာလုံးပြန်မိုးရင်ရပါတယ်ဆိုပြီးတော့ဖြူးချင်းမတရွာလုံးကလည်းအကုန်လုံးရင်ပနှိပ်ပြီးတော့မော့ကြည့်နေကြတာဟေးတွတ်တော်မဲတွတ်တော်မဲဟာမဟေးဆိုကြည့်တော့ကနေမကြတာပြီးတော့အိမ်ခေါင်းမိုးပေါ်ရောက်တော့မှခေါင်းမိုးကနေပြီးတော့ရှော့ပြီးတော့ခလေးအောက်ချပြီးတော့မှအိမ်ပြန်မိုးကြတရွာလုံးအဲ့ဒီမိခင်ကလေလာပြီးတော့အဲ့ဒီခလေးကယ်ဆယ်တဲ့လူကြီးတွေရောပဲကြီးစေမပိတ်အောင်စောင့်ကြတဲ့လူကြီးတွေကိုရောအမေကချီးကျူးလိုက်တာဒါမှတကယ်ပညာရှိတယ်တကယ်ပညာရှိတယ်အိမ်လည်းမပြည့်စည်ဘူးခလေးလည်းမထိခိုက်ဘူးတိုင်လည်းမကျိုးဘူးပဲကြီးလေးလည်းမပိတ်ဘူးတော်လိုက်တဲ့ပညာရှိတယ်အဲပညာရှိတို့ရဲ့အစီအွေမှာဆောင်ရွက်သွားကြတဲ့အကြောင်းလေးပေါ့ဒါရွှေပြည်ဥပဒေပြောသွားတဲ့ပညာရှိများအကြောင်းပေါ့ဗျာနော်ကိုဒီမှာမဟာသုဒ္ဓသွားမှဘုရားလုံးတော်ကြီးပြောတဲ့ပညာရှိကအဲ့ဒီပဲကြီးစီပညာရှိမျိုးမဟုတ်ဘူးຢາກကိုလည်းငြင်းစေရမယ်ဒေါသကိုလည်းငြင်းစေရမယ်မောဟကိုလည်းငြင်းစေရဒီသုံးလုံးငြင်းချင်ငြင်းချမ်းရေးပဲမဟုတ်လားပြိဿနော်အဲ့တော့ world peace ဆိုတဲ့ဥစ္စာကိုပြောရမယ်ကျန်လို့ရှိရင် individual peace ကိုအရင်ပြောတကဘာလုံးရဲ့ငြင်းချမ်းရေးကိုပြောမယ်ဆိုလို့ရှိရင်တယောက်ချင်းရဲ့ငြင်းချမ်းရေးကစဟုတ်လားညာကဒေါသမောဟကကောင်းငင်ကမိုးရွာသလိုเนาะတကဘာလုံးပေါ်မှာလွှမ်းနေတာမဟုတ်ဘူးတယောက်ချင်းတယောက်ချင်းရဲ့နှလုံးသားထဲမှာအသီးအသီးကင်းအောင်တာမဟုတ်လားအဲ့ဒါကြောင့် individual peace ကိုအရင်တည်ဆောက်ပြီးမှ world peace ဆိုတာကိုလုပ်လို့ရမှာမဟုတ်လားကိုယ်ရင်နဲ့ကိုယ်နှလုံးသားထဲမှာညာကဒေါသမောဟမငြိမ့်တဲ့ပုံစံတွေကဟိုဘာသွားပြီးတော့ငြိမ့်ချမ်းရေးဆိုတာကိုပြောတော့ဗုဒ္ဓဓမ္မရဲ့ရှုတောင်းကကြီးလိုက်တဲ့အခါကျတော့ဩဒီအစည်းအဝေးဟာကိုယ်ကပဲကြီးလို့ပညာရှိများကြအစည်းအဝေးလို့ပဲလို့တခါတခါဒီလိုမြင်ရပြိသတ်ကြီးနော်အဲ့တော့ပညာရှိနဲ့ပညာမရှိတာနဲ့ပြိသတ်ကြီးဒါချမ်းသာစွာနားလည်စေဖို့ရွှေပြည်ရဲ့ဒါစတိုရီလေးကိုပြောပြပါတယ်တကယ်ပန္တိတ္တဆိုတဲ့ပုဂ္ဂိုလ်ဟာရာဂဒေါသမောဟစသည်ဘာဖြစ်လဲလူသားတယောက်ချင်းရဲ့နှလုံးသားမှာငြိမ်းအောင်ဆောင်ရွက်တဲ့ပုဂ္ဂိုလ်ဟာဘာခေါ်လဲပညာရှိပဲအဲ့ဒီပုဂ္ဂိုလ်မျိုးပါမဘာဖြစ်တဲ့လဲပွဲဖြစ်တယ်တယောက်သောမင်းတို့ရဲ့ပွဲမှာတယောက်ထဲပဲပညာရှိဟုတ်လားကြံသောတရားသောပုဂ္ဂိုလ်တွေကခုနကပဲကြီးလို့လို့ပုဂ္ဂိုလ်တွေဒီလိုဖြစ်အဲ့ဒါဗာရဏသီပြည်ဝင်ကံမာသုဒ္ဓသောမကအဲ့ဒီလိုလေးဖြည်းဖြည်းချင်းဖြောင်းပြဖြောင်းပြပြီးတော့ခွင့်ပန်တော့မှတရားတရားစလုံးဗာရဏသီကိုဝင်ခွင့်ရသွားကြတာတဲ့အဲ့ဒါလေးပြောပါတယ်ဇတ်တော်ကတော့ကိုယ့်အကိုယ်သာအိမ်ရောက်မှပေါင်းကြဟုတ်လား
Jati bidari bolo, no? Pori dara di ingli malah bilame, madura doma di, nyasabia bilam, kala hati sore, situ jiri sinari bolra bilame, lu erima, zapau ma. Na dada baya jana dandi dando, jada aja dabe dekugu ma, siwe dekugu ma, kana dekugu ma, buat dabe dekugu ma. Tanto bia si ko sure bogo do di nathandi ma pawen ja bu so ye Tata pa joge do bia si ma pa nain de pwetha bin myo di Tapa dege pwetha bin sin se ye lo na ho di ma pye nain mu Ye chen du do di dhamma dhamma go na pa nain di ma pyo nain ja ve bu Dhamma nyin chan se nain ne chim ya sura di dhamma go na thandi na banandi ma pyo so nain ja bebu Dedo dhamma go ma pyo nain ma pyo so nain de poko do di dhamma atai ma pyo da de poko reha Bando thanda ko so piya shi poko reka na hondi ma pyo nain ja bebu Yāgī sa bhāyā yāgā ko pēsvā nāy to dhōdhī sa bhāyā dhōdhā ko pēsvā nāy to mōhī sa bhāyā mōhā ko pēsvā nāy to Dhamma dhamma ko yejindhūrūdhī panādhī sūdhān līgāngī Yāgā dhōdhā mōhā ko nyēng āngē dhāsūdhī yāgā pyo nāy nāy sōyē nyēng chāng āng pyo nāy nāy sōyē Pēdāyē bāpī āng Nyeng chang aubyo nain de soye Dewa do nyeng aubyo nain de Boko do ma ta le jen Yaga do da moa nyeng aubyo nain de Boko do ma ta le to moho Dhamma adai byo nain de Boko do ma ta le jen Tanto tanto koso bia shi Boko miya kicha de yelo Tata bo kong so amatwe Matai babe kong dati Alopirago Didi Pyang Wendayavi Soyem Pridaida Dozong Satayman Paradigo Wendiro Dinan Pyang Viro Yayu Dwara Paridada Hola Piro Machane Kose Kuwada Mene Kole Kose Kupiro Didi Pyang Bo Piro Duro Daimi Duro Nane Duro Dine Meme Daimi De Kolo Mene Daimi De Pyang Chet Vaja Eri Esi Sinyi Deya Longo Bhāne saṁya dvātale su pridāyai dhamma bhe Bhāne le Bhādaye dhamma dhamma goho jāpā Sādaye dhamma di dhamma dhūnta on saṁya jāpā Pekane idhīnādhāsāṁ yahanaruye aulāṅgō Erisādhā nīgāṁ chūrā bhyāgā dhāne chūrā Idhīnādhāsāṁ idhīnādhāsāṁ Dazasa Aula Dekor No? Flag look yomla Emblem look yomla Pemalura Aula Dekor meh Yahanoro ye Aula Sura Dhamma Bheere Pridai Yahanoro Aula Dibabarele Eri Dhamma Tango Mee Eri Dhammi Eri Ayak Pabhele Aula Malewu Eri Adhan Teithwai Eri Aula Lewu Era yang begini ini nanda zam, ini nanda zam yang hati ngaruru awalanku, baduru awalale. Eh, di jalan tanggarobainku, utte biru biaga milen, no? Ini nanda zam yang hano tanggaromnya awalanku, begini ada, kau zaman tuh sekturo, munenya bazi kau tadi. Dhubhati dadaza idhiyo dhammohi idhinandaza Dhammo dhammati idhinayahando idhazo aulam chide Dhammati yahando i aulam Era dhammalo sulaito gunega palito daino oinro Aulamne chongyo dhada Yagata dhammoa nyezi nene echen ha Dhamma no Era so yehu religion surana tudala
ဟိုကတော့ဘုရားသခင်အမျိုးမျိုးကိုယုံကြည်ပါကြီးရဲ့ကိုယ်ကိုယ်ပါကြီးရဲ့သူတို့ထံဆုတောင်းပါကြီးရဲ့ဒါပဲရှိတာဟုတ်လားညာကယဉ်နေတဲ့အကျင့်မျိုးကိုရှိကုန်ပြီရလိကျင့်ပါအဲ့ဒါကြောင့်ဓမ္မ သောတာဝိနည်းပြီးဓမ္မဒီသုံးခုအဲ့ဒါသင်ဖို့ဓမ္မသောဝိနည်းပြီးဓမ္မဒီသုံးခုဘာလို့ခေါ်လဲသင်ဖို့ဓမ္မကိုသင်ဖို့တရားသင်ပြီးတဲ့အခါကျလို့ရှိရင်ကျင့်ဖို့ဓမ္မတော့ဟုတ်ပဲသုံးခုထွက်လာတယ်သီလသမထဝိပဿနာဟုတ်လားနောက်တစ်မျိုးစလုံးပြောင်းပြောရင်သီလသမထပညာကျင့်ရမယ့်ဓမ္မဒါပฏิပတ်တိဓမ္မဖော်လန်းနေနော် သင်ပြီးကျင့်ပြီးရင်ဘုရားတို့ရလာတဲ့အက်ဗန်တေ့ဂျစ်အကျိုးကဘာလဲဆိုရင်သိတာဘာလို့လဲအန်ဒါစတန်ဒင်းနော်ပฏิဝေဒပနက်ထရေးရှင်းထိုးထွင်းပြီးတော့သိတာဖတ်သိမှတ်သိနားထောင်သိအပေါ်ယံသိလည်းပဲအသိပဲထားပါသို့တော့ကျင့်ပြီးသိတဲ့အသိမျိုးကိုဒီနေရာတန်ဖိုးထားအောင်ဟုတ်လားအေးကျင့်သိတဲ့အသိကိုပฏิဝေဒသိအဲ့တော့သင်ခြင်း သိမြင်နားလည်ခြင်းရဲ့လို့ဘုရားဘာသာတို့ရဲ့အတ္တတရားဒီသုံးပါးရှိတယ်။ယုံကြည်ခြင်းရဲ့ကိုယ်ွယ်ခြင်းခုနကဆူတောင်းခြင်းရဲ့ဆိုတာကဘုရားဘာသာရဲ့အနှစ်သာရမဟုတ်ဘူးလို့အဲ့ဒါလေးကိုပြီးသားဘုန်းကြီးတို့ကပြောပါတယ်ပရိသတ်ကြီး။ဟုတ်လား။အဲ့ဒါကြောင့်ဓမ္မလို့ဆိုရမှာသုတ္တဝိနည်းပြီးဓမ္မပိဋကသုံးပုံသည်ဓမ္မ။ ဒေသလေးပါမဲ့လေးပါဖိုးလေးပါနေပါဒါပฏิဝေဒအဲ့ဒါလည်းပဲဓမ္မလို့ဓမ္မသုံးမျိုးရှိကြောင်းကိုအကျယ်တမိုင်းအားလုံးနားလည်ပါအဲ့ဒီဓမ္မကိုခေါ်ပါထွန်းတောက်အောင်လုပ်ပါအဲ့ဒီဓမ္မအတန်မတိတ်သေးဘူးဆိုလို့ရှိရင်ဘာဖြစ်လဲအောင်းလံမလဲသေးဘူးအဲ့ဒီအတန်တိတ်ရို့ရှိရင်တော့အောင်းလံလဲပြီရဟန်းတော်သံဃာတို့ရဲ့ အောင်းလံဆိုတာကအယောင်ချောင်းမျိုးနဲ့ကုထုတဲ့အောင်းလံတွေကိုပြောတာမဟုတ်ဘူးတကယ်အောင်းလံကဘာလဲဆိုဓမ္မပရိသတ်ကြီးဘာအောင်းလံဓမ္မအောင်းလံကိုအရှင်မြတ်တို့ထူကြပါတဲ့နော်ဘာသာရေဓမ္မဓမ္မကိုဟောရမှုကြပါဇောတရေဓမ္မဓမ္မကိုထွန်းတောင်းအောင်ဆောင်ရွက်တော်မူကြပါ ပကလေဤသည်နံတဇံအရှင်မြတ်တို့ဓမ္မအောင်းလံကိုလွှင့်ထူတော်မူကြပါသုဘာတိတတ္တဇာဤသယောဓမ္မဟိဤသည်နံတဇောဓမ္မဓမ္မသည်ဤသည်နံတဇောယဟန်တော်တို့ရဲ့အောင်းလံမှာဗျာသာသမထုကြောင့်ဤသယောယဟန်တော်သံဃာကပေါင်းတို့သည်သုဘာတိတတ္တဇာဒီဓမ္မကို တတဝတယောက်ချင်းတယောက်ချင်းကစပြီးတော့လူသားတယောက်ချင်းတယောက်ချင်းကစပြီးတော့တိုင်းပြည်နဲ့ကပါငြိမ်းချမ်းအောင်အောင်းလံတလူလူလွှင့်ထူတော်မူကြစေကောင်းတည်းအဲအလုံးအမြဝေဟုတ်လိုက်ဆိုကြဣဒံမေပௌညံဣဒံမေပௌညံဘောဓိညာနတ္တ ရှိယောဟောတုအရှင်ဘုရားဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနဓမ္မပူဇာဓမ္မသဝနဓမ္မဒေသနာဇံဝေသိ30တံဘိုးရှိသောကတိကကြောင်းဆောင်တော် အလူဝိဟာရဒါနမြတ်ပုံညသည်သစ္စာလေးတံတရားမှန်ကိုပိုင်းခြားထင်ထင်သိမြင်နိုင်သောဘောဓိဉာဏ်ဤအထောက်အပံ့ဖြစ်ပါစေသည်ဤကောင်းမှု ကုသိုလ်ဘောကိုကြွရောက်လာသောပရိသတ်ကိုအစပြု၍ဘုံ31ဖြစ်ဖြစ်များစွာတတဝအနန္တတို့အားအညီအမြ
ဝေင့ပါကောင်းဤထိုထောမြာစွာတတ္တဝါတို့သည်ဤကောင်းမှုကိုကြားသိကြ၍အမြတ်ရ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောအမြတ်အမြတ်အမြတ်ယူတော်မူကြပါကောင်းလားအာဒုအာဒုအာဒုအမြတ်အမြတ်အမြတ်ယူတော်မူကြပါကောင်းလား